မန္တလေးပါဘယ်ရင်မန္တလေးဘန်ကောက်ဘန်ကောက်ကိုနေချဲ့တော့မှာစူတူပလက်ကျူရဲ့နေကိုသွားချဲ့တော့မှာပြီးတော့ဂျန်တော်လေးကိစ္စမှာသူပေါ့နော်အဲဒီသူ့ရဲ့အင်တာဗျူးလေးတစ်ခုမှာဆန်နေမှာတွေ့လိုက်တယ်ကျွန်တော်ကိုစီသူဒီဂျန်တော်လေးဆိုတာ Facebook လည်းမသုံးဘူးဟိုဟာ TikTok လည်းမရှိဘူး Social Media လည်းမရှိသူပါသူ TikTok ပေါ်မဟုတ်ဘူးဆိုပျောက်သွားတဲ့ဟာလေးကိုကိုစီသူပလက်ကျူကနေပြီးတော့ဆွဲခေါ်ပြီးမီဒီယာနဲ့ဟိုပေါ့နော်တွားပြီးတော့ပောက်သွားတဲ့အချိန်မှာအဲ့လိုပေါ့ကျေးဇူးရှိတယ်ဆိုတဲ့အကြောင်းပဲအဲ့ဒီမှာလည်းသူကစိတ်တန်းလေးကိုထပ်လေးစားတာဟုတ်မှတ်မှားတယ်အဲ့တော့တချို့အရာတွေမှာကလေးကိုဘန်းပြတယ်ကလေးကအဲ့ဒီကလေးကိုဘန်းပြတာမှမဟုတ်တာအဲ့ဒီကလေးကကျွန်တော်ဆွဲခေါ်ပြီးလို့ဒီ line ပေါ်ရောက်တာလေဒီမီဒီယာတွေနဲ့ရောက်တာမီဒီယာမှာတစ်ဆင့်စီမောသမားတွေပြီးတော့ကြော်ညာလေးရိုက်ရတာလေဟုတ်တယ်နော်ဟုတ်မင်္ဂလာပါကိုစီသူဘလတ်ကျွတ်တဲ့ချင်းရိုက်တာပေါ့နော်ဗာလဲတချင်းနဲ့မင်းအာတောက်တဲ့အရက်ဆိုတာတောက်တဲ့ရင်ဆေးမတောက်တဲ့ရင်ဘေးပေါ့နော်ပညာပေးခါသားတောက်တဲ့ရင်ဆေးမတောက်တဲ့ရင်ဘေးဟုတ်တယ်ဟုတ်တယ်အရက်တောက်ပြီးတော့ဆုံးသွားလူတွေလည်းအများကြီးရှိတယ်ကြောင်းမူယူပြီးတော့လမ်းမေးပါအဲ့တော့ဒီနေ့ yay ဖြစ်တာကတော့ဗောနော်အတေးရေတာယာဗောနော်တေးဆိုတော့ကျွန်တော်ရဲ့တာယာလေးရဲ့ဗောနော်အဲ့ဒီညီလေးတာယာအရင်ရှိရှိတဲ့ညီလေးဗောအဓိကဘာပြောချင်တာလဲဆိုတော့ဒီမီဒီယာလေးရှိမှာအဓိကကျေးဇူးတရားမှာမမဆောင်းဗောနော်မမဆောင်းရဲ့အမှုပညာကြီးကတော့အားလုံးသိတဲ့အတိုင်းပဲလေအရန်လည်းမြင့်နေဗောနော်အဲ့တော့ကျွန်တော်အနေထားတဲ့ဖန်ကားနိုင်မမဆောင်းအခုညီတောင်းတာဗောအဲ့တော့ငိုးပြတာဗောမမဆောင်းလည်းစိတ်ဓာတ်သဘောထားကောင်းတော့အင်းကြီးတွေဘောင်းမီတွေချို့သွားပြီလို့ရတယ်ဒီတိုင်းပြန်သွားလို့ဒါကတော့ငိုးပြလိုက်သူကတနာတက်တဲ့ဟိုမင်းသမီးဆိုတော့လေကဲဟုတ်ပါပြီစီသူရဲ့ရိုက်ပေးပါရိုက်ပေးပါဆိုပြီးတော့ရိုက်တယ်ပြီးတော့ဒီအင်းလေးလည်းရိုက်ခွင့်ပေးတယ်ဗောနော်အဲ့ဒီတည်းအရင်ဆုံးကျေးဇူးတင်ပါတယ်မမဆောင်းဗောနော်ကျွန်တော်ငယ်တဲ့အားပေးခဲ့ရတာပါကိုကတိရပဲခွင့်ခဲ့အားပေးခဲ့တာလေးကိုကိုစီသူလေးကိုဝဲနေပါလေကိုစီသူကိုအားပေးခဲ့ရတာကိုကပထမတော့နောက်တော့မှချစ်ပန်ဝေဆိုပြီးရုပ်ရှင်ဆက်ကအားကြီးတွေရိုက်တယ်လေးကိုဝဲလေးကိုဝဲရိုက်တဲ့ကကြာ तू ကကိုပြိသက်ဖြစ်သွားတယ်အဲ့ဒီကတကယ်လည်းကောင်းပါတယ်တကယ်လည်းကောင်းတယ်လေးကိုရိုက်ကြအဲ့ဒါကိုတူတူဆန်လို့ရပေါ့နော်အဓိကဒီတချင်းလေးကိုဖြည့်ပြအောင်ပေါ့နော်အဓိကကျွန်တော်မှအားနေတာငွေငွေပေါ့ကျွန်တော်ကဟိုနံပါတ်ကြီးတစ်ပင်ငန်းဖြစ်နေတာမီဒီယာတွေပေါ်မှာတော့ဟော့နေရပဲစူပီပလက်ကျိုးကဒါပေမဲ့လို့ကျွန်တော်ငွေငွေရရန်နေပါတယ်နေတဲ့ခါကျတော့ကျွန်တော်ဒီမြန်မာပြည်ရောက်တုံးလေးတချင်းလေးရိုက်ချင်တယ်ပေါ့နော်နှစ်ပုံရတော့ဒီတချင်းလေးဖြည့်ပြဖို့ပေါ့နော်ကျွန်တော်ကမြန်မာနိုင်ငံရောက်တုံးလေးရိုက်ချင်တယ်မမဆောင်းလည်းသူကအနေပြညီကောင်မောင်နှမအနေနဲ့ကူညီပေးတယ်တော့ပေါ့နော်အဲ့တော့အရန်ကိုကျေးဇူးတင်တယ်ပြီးတော့ຫນွေဘိုးအိမ်ပေါ့နော်ຫນွေဘိုးအိမ်အထယ်ပေါ့နော်အထယ်လုံးကားရတယ်သူကစပွန်ဆာတော့တောင်းတာသူကစပွန်ဆာမပေးတတ်ဘူးအနော်ဒီဘက်တော့ကျွန်တော်မပေးဘူးတဲ့အဲ့တော့ကျွန်တော်ကအခုတချင်းလေးကိုရိုက်တူတယ်ပန်းမိုးပေးတာငွေတသိန်းပေါ့နော်ပန်းမိုးပေးတယ်ပြီးတော့နောက်ဝရီယာရွှေလာမင်းလပိတ်ဆိုင်ပိုင်ရှင်လည်းပန်းမိုးပေးတယ်ပြီးတော့ညီလေးဇာနီအောင်ပေါ့နော်ပန်းမိုးအဲ့ဒီကလေးနဲ့ကျွန်တော်ရိုက်တာပေါ့နော်အဲ့ဒါရိုက်တော့ဖြစ်သွားပြီဗန်ကဒီနေ့တချင်းကတော့ဖြစ်နေပြီအခုအတိအကျကျေသူတင်တယ်ပေါ့နော်အဲ့တော့တချင်းရတဲ့အဓိပ္ပာယ်ကတော့ကျွန်တော်မိမနေရပေါ့ကျွန်တော်မိမနေရအရန်လိုက်ဖဲဆုံးပေါ့နော်အဲ့တော့အရန်လည်းကျွန်တော်တို့ဝမ်းသာတယ်ဒီတချင်းမှာမမဆောင်လည်းပါဝင်ကိုရတယ်အတွက်ပြီးတော့ model ပေါ့ model လေးတွေ၃ယောက်စုရတယ် model လေးတွေ၃လေးယောက်လေးနဲ့အကူညီတောင်းထားတယ်ပေါ့နော်အဲ့တော့အဒီအရာအားလုံးခြုံရင်တော့ဒီကနေ့ကျေသူတင်ပါတယ်လို့အရက်ဆိုတာတောက်တက်ရစ်စီမတောက်တက်ရင်ဘေးကဲမမဆောင်ဟိုစီသူဘလတ်ကျိုးလည်းလူချစ်လူခင်များတယ်လေသူကဖုန်းနေပါကြီးဆက်ပြီးသွားလို့ရှင်ဖုန်းချခံနေရလေရှင်ကျမ်းမာပါစီချမ်းသာပါစီအမြဲပြောတယ်အဲ့တော့ဖုန်းကြီးဘိုးဘိုးစီစဉ်ရှိလားမရှိလားတော့မသိဘူးလေးတန်းရှိတယ်တက်တလုံးဝင်ပါအော်ရှင်လေးတန်းပေါ်နေတဲ့အဲ့လိုမျိုးပေါ့နော်ဟိုဆောင်း line ပေါ်မှာပြောထားသလိုပဲကိုယ့်ရဲ့အမှုပညာလောကလူတို့အမှုပညာမောင်နှမတွေအဲ့လိုမျိုးကန်လန်းလို့ရှိရင်ကိုယ်အတက်နိုင်ဆုံးဟိုမငင်းပြစ်တာများတယ်ကုမ္ပဏီတချို့ဆိုင်ငယ်ကုမ္ပဏီကြီးကြီးတွေပါလေကြားပါလေအဲ့လိုမျိုးတွေကြားရင်ဆောင်းတချို့ဟာတွေမရိုက်ပဲငင်းလိုက်တာရှိရယ်ဘာဖြစ်လို့ဆိုတော့ကိုယ့်အမှုပညာကြီးဒီလောက်ရမှရိုက်မယ်ဆိုပြီးတော့လေအဲ့လိုမျိုးငင်းလိုက်တာတွေလည်းရှိရယ်အဲ့ဒါကြတော့စီးပွားရေးလုပ်ငန်းရှိဆိုရင်တော့စီးပွားရေးလုပ်ငန်းရှိလည်းကိုယ်တောင်းတာပေါ့နော်ဟုတ်ပြီမယ်ကိုရဲ့အမှုပညာမနှမိုက်ဆိုရင်လို့ရှိရင်တော့ကိုကလာပြောလို့ရှိရင်မငင်းတာများတဲ့အဓိကပြောချင်တာနှုပညာလောကလည်းပျက်စီးနေတယ်နောက်တစ်ခါကျတော့ကိုရဲ့အမှုပညာမနှမတွေကလည်းလေဟိုမရှိဘဲနဲ့လုံကြတာပေါ့နော်ဒါသူတို့မှအမှုပညာပဲချမ်းသာတာအဲ့လိုမျိုးငွေကြေးမချမ်းသာကြဘူးဆိုတော့ကိုပဲကတော့အတက်နိုင်ဆုံးတော့ဟိုကိုလာပြောလို့ရှိရင်ကိုညီပေးတာများတယ်တချို့ကကျတော့လည်းဟိုရှိန်ပြီးတော့ဟိုအခုနောက်ပိုင်း MTV ပိုင်းစောင်းလေဟိုစောင်းရိုင်းတာတော့ရိုင်းရပါတယ်အခုထွက်ဖို့လဲအပုံ60လောက်တော့ရှိရပေါ့ဒါမဲ့အခုနောက်ပိုင်းကျတော့တချို့ကလည်းခေါ်ရဲသူမခေါ်ရဲသူတော့ဖြစ်သွားတာရှိတယ်နောက်ဆုံးတော့ခေါ်ပါတယ်ဟုတ်တယ်အာရိုင်းနေကြလူတွေကတော့လလခေါ်ကြတာပေါ့နော်အခုကစောင်းရတယ်ကြော်ညာလိုင်းပဲရောက်ပါတယ်ကြော်ညာလေးအဲ့လိုမျိုးပေါ့လာလိုင်းရိုက်မန္တလေးပါဘယင်းမန္တလေးဘန်ကောက်ဘန်ကောက်ကိုနေချဲ့တော့မှာစူတူပလက်ကျူရဲ့နေကိုသွားချဲ့တော့မှာသူကမန္တလေးမှာလည်းဘယင်းမှာပဲအဲ့တော့ဟိုကြုံတို့လေးပြောချင်တာကလေမမဆောင်းကြောင့်တူနဲ့တူကတော့လေဖြေတဲ့ခါတိုင်းဟိုဘောမင်းသမီးမင်းသားလေးပဲဖြစ်ဖြစ်ဟိုအစိုးတော်လေးပဲဖြစ်တူနဲ့တူဟိုနှစ်ယောက်ဖြေတဲ့ခါမှာတူနဲ့တူကိုချင်းမစကားလေးပြောတာဒါတဘာဝပဲလေအဲ့တော့ကပ်ဖားရဖားတွေတော့ပြောတဲ့ဟာလေးတော့ရှိတာပေါ့နော်အဲ့တော့ဟိုတမျိုးတင်မှာကြောက်တယ်ဘေးသက်တွေကအဲ့လိုဟုတ်တယ်အဲ့တော့သူ့အစိတ်တော့ကျွန်တော်ကြိုက်တာက
န္တလေးမာတွေကကိုစီသူတဲ့အမဆောင်ယူတဲ့ဈေးကဒီတော့ရှိတယ်ပေါ့နော်အဲ့ဒါယူသွားပြီးတော့ကို့အနေနဲ့သမားချင်းအဲ့ဒီလောက်သွားယူသူတို့မရိုက်တော့ဘူးလေတဲ့သူတို့လည်းလုံးမဖြစ်တော့အဲ့လိုစိတ်သန်ပတ်တစ်ခုကြိုက်တယ်ပြီးတော့ဂျန်တော်လေးကိစ္စမှာသူပေါ့နော်အဲ့ဒီသူ့ရဲ့အင်တာဗျူးလေးတစ်ခုမှာဆန်နေမှာတွေ့လိုက်တယ်ကျွန်တော်ကိုစီသူဒီဂျန်တော်လေးဆိုတာ Facebook လည်းမသုံးဘူးဟိုဟာ TikTok လည်းမရှိဘူး Social Media မှာမရှိသူပါသူ TikTok မှာဘိုးဘိုးဆိုပျောက်သွားတဲ့ဟာလေးကိုကိုစီသူ Black Joe ကနေပြီးတော့ဆွဲခေါ်ပြီး Media နဲ့ဟိုပေါ့နော်တွားပြီးတော့ပုတ်သွားတဲ့ချိန်မှာအဲ့လိုပေါ့ကျေးဇူးရှိတယ်ဆိုတဲ့အကြောင်းပဲအဲ့ဒီမှာသူကစိတ်တက်တွေကိုထပ်လေးစားတာဟုတ်မှတ်မှတဲ့အဲ့တော့တချို့အရာတွေမှာကလေးကိုဗန်းပြတယ်ကလေးကအဲ့ဒီကလေးကိုဗန်းပြတာမှမဟုတ်တာအဲ့ဒီကလေးကကျွန်တော်ဆွဲခေါ်ပြီးလို့ဒီ line မို့ရောက်တာလေဒီ media တွေနဲ့ရောက်တာ media မှာတစ်ဆင့်စီမောသမားတွေပြီးပြီးတော့ကြော်ညာလေးရိုက်ရတာလေဟုတ်တယ်နော်အဲ့ဒါမမဆောင်ဖြေတာလို့ကျွန်တော်သဘောကျလို့ထားရှင်းပြန်ဆောင်းကလေးလာလိုက်တဲ့ခါကျတော့လေဟိုပြောမယ်ဟိုဂျန်တော်ကကျတော့ပေ့လည်းမရှိဘူးဟိုကဘောနော်သူ့မှာ account လည်းမရှိဘူးလေအဲ့လိုလူတယောက်ကိုကိုစီသူကနေပြီးတော့ဆွဲခေါ်လာဆိုတော့ဒါကိုစီသူကတော့ဟိုကျေးဇူးရှိသွားပါဘောနော်ကို့အမြင်ပေါ့ကို့အမြင်ကျေးဇူးအပြင်မှာကျတော့ဟိုဂျန်တော်လေးက line ပေါ်မှာဟိုဆယ်လီဖြစ်သွားလို့ဘယ်လိုပြောမလဲကိုစီသူကဟိုဘယ်လိုပြောမလဲဟိုပေါ့သူ့ကြောင့်ဟိုဖြစ်တယ်ပေါ့နော်အဲ့လိုမျိုးဆွဲပြီးတော့သွားတယ်ပေါ့နော်အဲ့လိုမျိုးထင်နေမှာကြောက်လို့လေဆောင်းကကျတော့ဟိုဘယ်လိုပြောမလဲပေးသက်တွေမသိသေးတဲ့ဟာလေးကိုဆောင်းပြပြတာပေါ့နော်ဘယ်လောက်ပဲအခုချစ်တဲ့ပေးသက်တွေလည်းသိတယ် social media ကဘယ်လောက်ထိရောက်လဲဆိုတာလေအဲ့လိုမျိုးဆိုတော့ဟို social media နဲ့ပတ်သက်ပြီးတော့ဟိုပြောရမယ်ကြော်ညာတွေအများကြီးလုပ်လို့ရတယ်ဒါဟိုပြောရမယ်ပေးတွေ website တွေစောင်းလို့ဆိုလို့ရှိရင် Facebook တွေပေးတွေဖြစ်သွားတာဒါကိုယ့်ရဲ့ website ဖြစ်သွားပါဘောနော်ဒီဟာနဲ့ပတ်သက်ပြီးတော့စောင်းလို့လည်းပတ်သက်နေအများကြီးရှာခွင့်ရခဲ့တယ်ဟိုပြောချင်တာကလေဟိုပြောရမယ်ပေးမရှိရဲ့ဟိုပေးရှိတာချင်းတူတူတော့မှဟိုပြောမလဲ follow ရှိရဲ့လူနောက်ကိုလည်းလူတွေကပို့ကြည့်ရဲ့နောက်တစ်ခါကျပို့ selfie ဖြစ်တဲ့လူနောက်လည်းသွားကြတယ်ဟိုပြောမလဲ selfie ဖြစ်တာချင်းတူတူတော့မှပေးမရှိလို့ရှိရင်လုံးလုံးလို့မရဘူးเนาะဒါတွေကလည်းဟိုပြောမလဲလိန်လေလို့လည်းမရဘူးဒါတွေကလက်ရှိ current ပေါ့เนาะဖြစ်နေတာအဲ့လိုမျိုး selfie ချင်းတူရင်တော့မှပေးမရှိရင်အလုံးလုံးလို့မရအောင် Facebook ပဲရှိရဲ့ပေးမရှိရင်အလုံးလုံးလို့မရအောင်အဲ့လိုမျိုးတွေသူ့ရဲ့ current ပေါ့เนาะဟိုတော့ဆိုလို့ရှိရင်ဟို Facebook ရှိရဲ့လူတွေစာချုပ်လိုက်ချုပ်တယ်ကွာနောက်ပိုင်းကျတော့ Facebook ကအလုံးလုံးလို့မရပြန်ဘူးဖြစ်နေရပေးရှိရဲ့လူတွေနောက်လိုက်ပြန်ရောအဲ့လိုမျိုးပေါ့နော်အဲ Facebook နဲ့ပေးနဲ့ follow ရှိတာချင်းတော့မတူဘူးဖြစ်နေပေးရှိရဲ့လူနောက်ပဲလူတွေကလိုက်သွားပြန်အောင်ပြောချင်တဲ့တိပယ်ကဟို channel လေးကကျတော့ Facebook တွေပေးတွေမရှိတဲ့ခါကျတော့လေကိုစီသူဘလက်ကျောကဟိုရင်ဘယ်လိုပြောမလဲအမှုပညာလောကကိုရောက်ရှိပြီးသားပေးသက်တဲ့တိဦးဆောင်တယောက်ဆိုတော့ तू ကဆွဲခေါ်ပေးရတာလေအဲ့တော့ဘယ်လိုပြောမလဲနှုတ်မဟုတ် channel လေးဆိုတာရုပ်လည်းမရှိဘူးလေဟိုဘယ်လိုပြောမလဲဟိုချက်ဖို့ကောင်းတဲ့ပုံစံလေးပဲရှိတာပေါ့နော်အဲ့ဒီအတွက်ကြောင့်ဘယ်လိုပြောမလဲဟိုပေးသက်ကြားတယ်ဟိုသူလဲဆယ်လီလေးပေးသက်စိတ်ဝင်စားတဲ့အချိန်ဆယ်လီလေးဖြစ်တဲ့အချိန်နဲ့ကိုစီသူဘလက်ကျောကဆွဲခေါ်ပေးတဲ့အတွက်ကြောင့်ဒါဘာဖြစ်အခုချိန်ထိဂျန်တော်လေးဆိုတာရှိနေသေးတယ်လေအပုံမှန်ဆွဲခေါ်ပေးမဲ့လူမရှိလို့ရှိရင်ဟိုပြောမယ်ကြောက်ပါရှိရဲအခုဆိုရင်ဘလန်ဟိုဒီဘလူးလားဟိုကလေးတတိလေးကပွားလေးပွားလေးအပွားလေးဆိုဆွဲခေါ်ပေးမဲ့လူမရှိတော့ဘူးအဲ့ဒီလိုဆိုလူတွေရဲ့ဖိအားပေါ့နော်လူတွေကအရင်ကတော့ပြောတယ်ပြောတယ်မမဆောင်တဲ့တော်ရတော့ပြန်ပြီးကျွန်တော်တော့ပြန်ပြီးဆောင်းတော့မပြောဘူးရှေ့မှာတခြားဆက်လီကောင်လေးတယောက်ပြောတာပေါ့နော်အဲ့လိုမျိုးတွေကြာတော့ဘယ်သူမှဆွဲမခေါ်ရဲတော့ဘူးလေဆွဲမခေါ်ရဲတဲ့ခါကျတော့ဟိုဘယ်လိုပြောမလဲအဲ့ခလေးလေးဆိုပြောက်သွားအရင်သနာဖို့ကောင်းတယ်သူဆိုလို့ရှိရင်ရုပ်ရှိတယ် तू ကရုပ်ပုံရှိရဟိုဂျန်တော်လေးထက်ဟိုဆောင်းကကြာတော့လဲလေဟိုရိုးရိုးဝေပန်တာဆောင်းလို့ကြာတော့လဲဟိုပြင်မယ်ကိုယ့်ရဲ့ကိုယ်ပိုင်ဟိုပြောမယ်ဟိုပေးသက်တွေအားပေးပြီးတော့စောင်းတော့ရုပ်ရှင်ကားကြီးတွေယူပြီးတော့ပေးသက်အားပေးမှုရပါဆိုတော့လေစောင်းတော့တွေကြတော့ဒီလမ်းကြောင်းနဲ့တော့မဆိုင်ဘူးစောင်းမှစောင်းပြီးတော့မှပေးသက်ရယူပြီးစောင်းဒီဆယ်လီလိုဖြစ်သွားတကယ်တော့စောင်းရဲ့အလောက်ကရှိပြီးသားနဲ့ကိုတွေကစောင်းတော့ဗီဒီယိုကားကြီးတရာကျော်ရိုက်ခဲ့တာတို့သူစရာဟာစီသူစရာဟာစီပေါက်ကရမပြောနဲ့တော့အဲ့လိုမျိုးပေါ့နော်ဟိုပြောမယ်ဟိုဟာစီလေးတို့ဘာလို့ကြတော့စောင်းတော့ဆွဲခေါ်တာလေโอ้ชื่อมาจ้ะซ้อมนูอ่ะจ้ะลั้นจองปะไปดาจองปะไปดาลุโลไม่อยากอูเนาะซ้อมนูจ้ะบิวชะเลยกว่าบิวชะเลยดีอนุปัญญาลุสรว่าโหบิยูทูบเนี่ยแหละตั้วโลไม่อยากอู YouTube มาแล้ว YouTube ย้ายพวกด้วยติมพวกด้วยโหโหบิวมั้ยสปอนเซอร์ชาดีเลยดิดีไดก็บิวอ่ะทุบไปมา YouTube หมดแล้วติมมาบีหุบป่ะโหบิวมั้ยไอ้ด้วยโหบิวบอกไม่ละโหก็สปอนเซอร์ดิวายไปมาดิ YouTube หมดตะสินติงอ่ะ YouTube สรดุริยะเป็นဟိုစောင်းလို့လို့ professional တွေအတွက်ကြာ YouTube ကဒုတိယဆိုတာဘာဖြစ်လို့လဲဆိုတော့ကို့ sponsor ပေးတဲ့ကြော်ညာလုပ်ငန်းရှင်ရှိမှစောင်းကရိုက်လို့ရအောင်ပေါ့နော်စောင်းကဒီတိုင်းတော့မရိုက်ဖြစ်ဘူးဟိုပြီးကို့ sponsor ပေးထားတဲ့လူတွေအတွက်အရင် sponsor ပေးထားတဲ့လူတွေအတွက်ကိုကအဲ့လိုဗီဒီယိုလေးရိုက်လိုက်တယ်ရိုက်လိုက်ပြီးမှစောင်းတော့ YouTube တင်တာစောင်းရဲ့ဘဝကြာ YouTube ကဒုတိယဖြစ်သွားတယ်ဟိုစောင်းကကြော်ညာပထမဖြစ်သွားတယ်စောင်းကိုကြော်ညာရေးလဲအမစာ YouTube ကဒုတိယဖြစ်သွားတယ်လေအဲ့ချိန်မှာစောင်းကကိုကိုရဲ့အမှုပညာမနော်မလေးတွေ့တာပေါ့နော်လမ်းကြောင်းပေါ်မှာပြေတော့ဟာစီလို့ဆိုလဲဆောင်းကဆုံးမရဘလို့ဆုံးမလဲဆိုတော့ဒီဘလို့ပြောမလဲသူတို့ကြောက်ရလဲဟိုစပွန်ဆာ
လွဲမှားသွားတာပေါ့နော်ဂိမ်းနဲ့လွဲမှားပြီးတော့သူတို့မှလည်းဟိုပြီးတော့အရန်ကားမ်းဖြစ်တဲ့လူတွေကြတော့လည်းကြောင်ညာလုပ်ငန်းရှင်တွေကမလိုက်လာအောင်လေမလိုက်လာတော့ဂိမ်းလေးတွေပဲရိုက်ရတာဂိမ်းဆိုအဲ့မှာဆောင်းကရိုက်တာကိုမပြောသေးဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲဟိုမိဘမောင်နှမတွေကြိတ်လို့မကောင်းတဲ့ဟာမျိုးလေးတွေမရိုက်ဖို့သူ့ကိုပြောတယ်ဟိုဘယ်လိုပြောပထမဗျူးရှာတာရှာတာပေါ့နော်ပြီးသက်မကြိုက်တော့ဆိုရက်လိုက်ပေါ့အဲ့နေရာမှာရက်ရတယ်ဆောင်းတော့ကြတော့ပြီးသက်ဒါမကြိုက်ဘူးဆိုဒီနေရာမှာဒါလေးထားခဲ့တာပေါ့နော်ဟိုဆောင်းကဆုံးမပါဘောစားစီလို့ကမနမလူလည်းဖြစ်သွားတာလေကိုကဆုံးမတဲ့အချိန်မှာ तू ကပါမလာဘူးပါမလာဘူးကိုကတော့ဆွဲခေါ်ပေးတယ်ချိုးကြောင်ညာလေးတွေလေအာဟိုတယ်ကြောင်ညာတို့ပါလို့ဆောင်းကဆွဲခေါ်ပေးသေးရဲ့ကြားထဲမှာဟိုပြောမဲ့ဟိုဆွဲခေါ်လို့မရတဲ့အချိန်ညာမှာဆောင်းကလွတ်ချလိုက်တာပေါ့နော်ပထမတော့ဆောင်းကဆွဲခေါ်လိုက်သေးရဲ့ဟိုတယ်ကြောင်ညာတွေပိုင်းမှာဆွဲခေါ်လိုက်သေးရဲ့ဒါမဲ့ဆောင်းတော့ကြရက်မဲ့အချိန်မှာရက်ပလိုက်တာလုံးဝအဲ့ဓာဒီကိုပတ်စံဘလောက်ရအောင်စောင်းဆိုလို့ရှိရင်ပတ်စံနေအများကြီးရခဲ့တယ်အဲ့ဒီပြည်သက်တွေမကြိုက်တဲ့ကြော်ညာပေါ့နော်အဲ့ဒီကြော်ညာပတ်စံနေအများကြီးရခဲ့သူများတွေရတယ်ဆိုတာစောင်းရဲ့ဥပမာ7ပုံတဝက်မမီဘူးဟို7ပုံပုံလို့ရှိရင်သူတို့ကလေဟိုဘယ်မှသူတို့3ပုံလုံးနဲ့ရိုက်နေကြာစောင်းကသူတို့တက်7ပုံလုံးရတယ်အဲ့တော့စောင်းလွှတ်ချပြစ်တာစောင်းကဒါကိုပြည်သက်မကြိုက်ဘူးဆိုရင်အကုန်လွှတ်ချတာပေးသက်အကြိုက်ပဲစောင်းကလိုက်တာပေးသက်ကိုယ်ဆုံးမနေပြီဒါမကြိုက်တော့ဘူးဒါလက်မခံတော့ဘူးဆိုလို့ရှိရင်တော့စောင်းအဲ့ဒါလေးကိုယ်လုံးလွတ်ချတာကိုယ့်ရဲ့ဘေးနားလူတွေကိုလည်းအကုန်ပြောတယ်အဲ့ဟိုဘယ်လိုပြောမလဲကိုသူရအန်တာတိန်မန့်တော့နားထောင်တယ်သူလည်း follow 1 million ရှိတယ်သူကတော့နားထောင်တော့ပေါ့နော်ဟိုဘယ်လိုပြောမလဲနောက်ဟာစီကတော့နားမထောင်တော့စောင်းတော့ကတော့အရင်လည်းသူတို့နဲ့လည်းအခုမတွေ့ဖြစ်တာနှစ်နဲ့ချီသွားပြီကိုကတော့တွေ့ရင်တော့ဆုံးမလိုက်ခဲ့ဆုံးမလိုက်ကိုယ့်ရဲ့မောင်လေးတွေဖြစ်သွားတာဟုတ်ပေးကိုယ့်ရဲ့မောင်လေးဖြစ်တော့ကိုကတွေ့ရင်တော့ဆုံးမဒါလို့လို့မရပေးသက်မကြိုက်ဘူးဆိုလို့ရှိရင်လွတ်ချရတာပေါ့နော်အဲ့တွေဟာစီးတော့လဲဆောင်းဆုံးမရဲအဲသူတို့နောက်ပြဆုံးဟိုသူတို့လမ်းကြောင်းကလဲသူတို့ကလဲသူတို့ဘက်ကပြောတော့မမဆောင်းကမင်းသမီးနဲ့နေလာတော့မမဆောင်းလွတ်ချတာမမဆောင်းကကြောင်ညာအကြီးကြီးရိုက်လို့ရတယ်ပေါ့နော်ကျွန်တော်တို့ကြတော့ရိုက်မဲ့လူမရှိဘူးတဲ့ကျွန်တော်တို့လွတ်ချရင်ကျွန်တော်တို့မင်းကွားမှာပေါ့တဲ့သူဘက်ကလဲသူအတိုင်းတာသူပြောပြတယ်ပေါ့နော်အဲ့ချိန်မှာဆောင်းကတော့ဆုံးမပြီးတော့မှအဲ့ဟိုကိုကဟိုပြောမဲ့ပြင်တင်တာတွေလည်းကိုကပြင်ခိုင်းနေပေါ့နော်ကိုရဲ့အနုပညာမနမလေးတွေကိုနောက်ပြဆုံးဆွဲခေါ်လို့မရတော့ကိုကလွတ်ချတာပေါ့အခုဒီတချင်းလေးကတော့ဟာသားပဲလေအဲဟာသားနဲ့ပညာပေးလေးပေါ့အရက်ဆိုတာတောက်တိုက်ရှင်တုံးမတောက်တိုက်ရင်ဘေးပေါ့နော်ဆောင်းဆောင်းကကြတော့နော်ဟာသားလို့တာမဟုတ်ပဲနဲ့နော်သူတို့အတီတူအတီကိုကအတီလိုင်းအတီကနေတော့ဟာလို့ကိုကအရင်အကားပေါင်း100နဲ့လေ90လောက်အောင်လဲအတီပဲလို့တာဒါပေးသက်တွေဟိုဘယ်လိုပြောမလဲထရန်ဖြစ်တဲ့ပုံစံမျိုးလေးဆိုတော့လေကိုကနေပြီးတော့ဟိုပြောမလဲပေးသက်အချိုက်ကိုလိုက်လိုက်တာတကယ်တော့စောင်းတော့အတီတွေလို့ပြောဟုတ်တယ်ဟုတ်တယ်သူသွားတာအတီအတီလိုင်းစောင်းကလေဟိုဟာသားလိုင်းပဲသွားတာတော့မဟုတ်ဘူးဒါပေမဲ့ပေးသက်ကဘာကိုချိန်လဲစောင်းတော့လိုက်လုပ်ပြရတဲ့ဘောမျိုးပေါ့နော်ကိုကတော့အဲ့လိုမျိုးအခုဆိုလို့ရှိရင်ထုတ်လုပ်သူတွေကလည်းလေစောင်းရဲ့ဆက်ပုံစံမျိုးကြီးတည့်နေပြီအကောလုံးကလေအတည့်ပြီးတော့ဒါပေမဲ့တည့်ပေမဲ့ကိုအဲ့ဒီမှာနည်းနည်းလေးဟိုပြောမလဲဟိုပြောမဟာသားပဲပုံမလို့ပြင်မယ်ကိုအဲ့ဒီမှာကိုမင်းဖြစ်နေတာဒါပေမဲ့လေဟိုကိုမင်းအားလုံးကလေကိုကိုပန့်ဖို့ပေးရအဲ့လိုဇက်ဒီလောက်တည့်နေတယ်ဟိုဒါပေမဲ့ကိုကတကယ်ကလေအတီတွေကြီးပဲရိုက်လာတာရှိမှလေကာပေါင်း150လောက်ရှိရဲ့အဲ့တော့ဟိုပေါ့အဲ့ဒီတချင်းလေးကအခုဝေဖန်မယ်ဆိုလဲဝေဖန်လို့ရပါတယ်ကျွန်တော်တို့ကတော့အဲ့ဒီဟာသားမြေတွေပဲသွားတော့စိတ်ဆိုးပိုင်ခွင့်မရှိဘူးကျွန်တော်တို့ဘွားတွေကစိတ်ဆိုးပိုင်ခွင့်မရှိဘူးမန်းတွေလည်းဘယ်လောက်ပဲမန်းမှန်းကျွန်တော်တို့ကပြန်ပြောပိုင်ခွင့်မရှိဘူးဒါကျွန်တော်ကမေတ္တာနှလုံးသားပိုင်ရှင်တွေပဲဒီအမှုပြန်သမားတိုင်းမှာနာမည်ကြီးစီမကြီးသည်ဖြစ်စီပေါ့နော်ကျွန်တော်အဲ့လိုပဲကိုအောင်ငယ်သားတွေအဲ့လိုပဲဆုံးပါတယ်အဲ့တော့အနုပညာလုပ်မဲ့ဆိုရင်တင့်ခံနိုင်ရမယ်မေတ္တာထားရမယ်အကောင်းမြင်ပေးရမယ်အဲ့ဒီလောက်သွားတယ်အဲ့တော့ဒီတချင်းလေးမှာအခုထွက်လာရင်လေဟာသားလည်းပဲမြင်မြင်ဘလို့ပဲမြင်မြင်ပေါ့နော်အဲ့ဒီတချင်းလေးကကျွန်တော်ကတော့ဟိုတေးတေးဆိုတာယာရဲ့ဟိုပါပေါ့နော်သူ့ရဲ့ခံယူချက်ကျွန်တော်ခံယူချက်ပေါင်းပြီးတော့ဒီမမဆောင်တဲ့ life pattern လို့မမဆောင်တဲ့ယူလိုက်တယ်ပေါ့နော်ကျန်တဲ့ skill လေးတွေလိုင်းရတော့တကယ်ကိုနာမည်ရှိတဲ့ model လေးတွေပါပါသေးတယ်ဟိုဘက်မှာတချမ်းရရမှာပေါ့နော်အဲ့တော့ဒီတချင်းလေးထွက်လာရင်လေဘလို့ပဲဝင်ဖန်ပါပေါ့နော်အဲ့ဒီကကျွန်တော်ပရမအချိန်တော့လည်းပြောဖို့ပါတယ်ဝေဖန်လေးမြစ်တက်လေးပေါ့နော်ဒါဒီ good ဒီဘက်ကပြဿနာထားပါပဲဝေဖန်လေးမြစ်တက်လေးပဲအဲ share တွေ share တွေကိုယ့်ရဲ့ဟိုအသိပညာတတ်ပညာပို့ယူကြွလေးပဲအဲကျွန်တော်ဒီလိုပဲခံယူရပြ